ကိုယ်လေးကြီးအဝိဓာချုံမုကြီးရချုံမုကြီးမွေးနေဖို့ကြောရည်ရည်ကိုလူပြီးကြားကမင်းနဖာလို့ကဲထုံလောင်းကဲထုံလောင်းဟမ်နေမေးပါမမွေးရမွေးရမဖို့ကြောကဲထုံလောင်းယူယူဟာရကခယူရတိကဲတော့ပြားမင်းလာတော့ဘူးဒီရတန်းနဲ့ရောက်တာဆိုကြောယူရမဖောက်နဲ့ဖောက်လို့ဘရုဖောက်ပြရယူနဲ့ဘူဝိဓာအိဆာတရားဖောက်လေနဲ့လူအောင်တော့အွန်လောင်းထောင်လောင်းနှထောင်လောင်းနေကိုမေဒီနှစ်ဘာသာကြည့်အွန်လောင်းနေနေဘာသာထွန်းနေထွန်းဘာသာမနိုင်သိလားဘာသာချောင်းချောလေဘာဘာသာဖိုက်ဖိုက်ကုန်လေနှစ်ဘာသာတော့အွန်လောင်းနေနေကိုမေဒီခွဲနဲ့လူအောင်တော့ယူဒီမဖောက်နဲ့လာနောက်မူဒီနေရဲ့အရှာပန်းလုံးလေဟောတေယုဒာတိတိအချောင်းမူယမဘာတန်တော့လာနောက်မူဒီမမလောင်းနေဟောပြရယူတိတ်သားကြီးနမကကုန်လခီဝောအကကနောင်ပြောင်တော့ရေခဲလောင်တီးတယ်ဟဲ့ကြောင့်ဟိုလားတရားမီပြောင်းတရားမီထိုင်းလောင်တိုက်ချကခလုံးနေအိဆာတရားဖောင်းတော့ဟိုလားထောင်လောင်းလားလဲလက်ထီးလကွန်လက်ထီးလကွန်ဟိုလားထောင်လောင်းတိုက်ပြီလောမထောင်လောင်းချအောင်ဒီနောင်းရေမအောင်လေလောင်းဖိုက်ဘိတ်ကွန်သူသည်ဟိုလားမနောင်းနောင်းထောင်လောင်းရေနောင်းထောင်လောင်းနောင်းမေကြည်တယ်ထွန့်တယ်ဒီနောင်းထောင်လောင်းဟိုလားထောင်လောင်းတိုက်ပြီတော့ဂူနေဒီဂူနေဒီနော်ရရိုက်အောင်မခွိလောင်ခွိလောင်ခွိလောင်ကိုရဖိုင်လောင်ဖောက်နော်ဖိုင်လောင်ဆိုတော့ခွန်နေနိုင်အသာခွိလောင်ဖိုင်လောင်ခွန်ဖိုင်လောင်ခွန်ရရကျူတပရာဖောက်လောင်တိပေါဖောက်လောင်တိတိပါကိုကြောင့်တိုက်ချထောင်လောင်တိုက်နေရရထောင်လောင်တိုက်နေဒီထောင်လောင်သားဝဲကြည်တယ်ထွန့်တယ်မနိုင်သိမ့်လာသည်အော်နော်မေကိုကြောင့်ကဲအဝိဓာမခွိအော်တိုက်သည်အော်မမိတ်ရအော်မမိတ်ဒီအိဆာတရားဖောက်သည်ဖာရဟဲ့ကြောင်ဘုလောင်ခန့်တော့မအောင်အိုးရီမအိုးအိုးရီနော်မအိုးတိုက်သည်အိုးရီကိုကျော်နော်အဖြူသည်ကိုမပေါ့မထိတ်ကင်းတော့ကလေးတိုက်ချခြေလက်တိုက်ချသည်ကိုပြပီမီယာပြအေးယာပြပီမီပြပီမီကျန်းရနောက်တိုက်ချမှာလို့အဖြူမပါကေယာကေကျဖြူမပါကေကျောင်းဘုဘန်းအိုးဝီလောင်တူသိကဲဘန်းအိုးဝီလောင်တူသိကန်တော့တိုက်ချအိုးတိုက်ပြပြီးတော့အဝဒစပုတ်တိလာဖျားဝညာမာနာဝေဩနောင်းမေခနောကတိနမိတ်မပြောတော့လဲဟေးပေတာကတိတလိုက်ချောင်းကတိနော်နာယကတိတဲ့ပြောတော့ပြောတော့ရကဲနာယကတိတဲ့တလိုက်ချောင်းကတိတဲ့ပေတာကတိတဲ့ပြောတော့ကိုကျော်မကိုတိုက်ချနော်မောင်းလဲကုတ်ကဲကတိတဲ့ဖျားနော်ပြောတော့ဒါနာယကတိတဲ့ကဲတော့ဖိပါတို့တဲ့ကဲတော့ကြိုက်ချော်ရောအန်တော်ရောနော်တိုက်ချပါမောက်ကြရပါမောက်ကြရအောင်ကောင်းလောင်တာမိတိပါလောင်ပါလောင်ရကျွန်တော်မိတိလေအဘရောမိတိဟာကြောက်ဘုနော်တိုက်ချာအမွေမမောင်းတော့အဝိဓာတတိုက်ဩကြိုက်ဘုအဝိဓာနေအိဆာတရားဖောက်ကအဝိဓာထောင်လောင်းသားဝဲကြီးတယ်ထုံးတယ်မနိုင်တိတ်လာတယ်ကြိုက်ဘုဖောက်ချိဖသည်အဝိဓာဘာကတော်မောဝါဟိုကြဘာကတော့အိုးဝိအဝိဓာသုံးတော်ကိန်းဒီခွေရဲ့နေမျိုးမျိုးတိုက်သည်အဝိဓာခွေော်နေရနေရလာတော့ဘုဒီဥဒတတိုက်အော်ဟာတတိုက်အိုးဟေးကျောင်းဘုချွတ်နာတော်မနီးခဲ့ပါတဲ့ပမမာသာတိုက်ချာတနောတဖိတ်တာအတနောတဖိတ်တာကြိုက်ဘုမဘာတိတဲ့မိတိအဘရောမိတိကျောင်းဘုချွတ်နာတော်မနီးခဲ့ပါတဲ့ကျိုးယုတ်သည်အခန့်ယုတ်ဓာခွန်တဲ့ကြိုက်တာသနယုတ်မဲနေတာဝဲကျွန်တော်လဲဟေးအိဆာတယဖောက်ဖာတုနေနာဝေနော်လေအိဇာတရားဖောက်ဖတ်သူအိဇာတရားဖောက်ဖတ်သူနေနာဝေရောနော်အိဇာတရားဖောက်ဖတ်သူကနော်လက်နဲ့မထောက်ထောင်းရတာနှစ်ထောက်ထောင်းနေရနေရအကြောင်းဘုထောကြိုက်ကြားကွန်သာသနာဝါယုနက်ကရကျူနော်ဘေးကြိုက်အောင်သုံးလို့နမကဲချဘုနက်ကရကျူကြိုက်ဘုကဲသေတိအကျမ်းတော်မနေရနေရအနော်မထောက်ထောင်းလာဝေနော်လေထောက်ထောင်းလာဝေကြည်တယ်ထွန့်တယ်နော်သီလအခောက်ကြိုက်ဘုအမနီအကြသမိတ်အကြနေကဲရနေကဲရအနောမေနောလေထောင်းတော်လာဝေမနိုင်သိလားကဲသမထာဟာအထောက်ကြိုက်ဘုပရောဒေသည်အကဲဝနေရနေရအနောမေနောလေထောင်းတော်လာဝေမနိုင်သိလားကြည်တယ်တွန့်လေကဲအခါယုနော်လေးအပြေထောင်းလေးရှင်တော့ကြိုက်သာသနာဝါယုဟာကရကျတောက်ကြလိမိတ်တော်တဲ့ဝိပါဒနာတော်တဲ့ဟာသိကြည်ကြိုက်ဘုလောက်ခန့်တော့ရှာချတိပုံလီပောင်းတော့ဒီထုံကဲရထုံကဲရထုံကဲမလည်းဘူးကြိုက်ရကုန်သာသနာအိဆာတရားဖောက်ပါတို့နေနာဝဲရောက်လက်မထောက်ထောင်းရတာတော့အထောက်ထောင်းနေရနေရထောထုံလီပောင်းတိနော်အထောက်ထောင်းနေရနေရ
နီလို့ကြိကြိထောက်ထောင်းလားလို့အကယောမနီကြီးဝန်တဲ့ကထုံလေးထောင်းလာရှိယမေကထောက်ထောင်းလားဝဲနော်လေဒေါလီပောင်းမေထောက်ထောင်းလားဝဲနော်လေဒေါလီပောင်းကျောင်းဘုတ်တန်တော့တာဖိတာလေခီဘောကြိုက်တာသနာဩကယောကြိကြိထောက်ထောင်းကကဲကြိုက်တာသနာလို့ဩဝါမထောက်ချိဖာဝူမနဲ့နော်ထောင်းတာကဲရှာလေကဲတွေဦးမချလေကဲတွေဝါဦးမပေါက်ထောင်းမသိဦးမဖို့နဲ့နော်ထောင်းတာလို့နှစ်ထောင်ထောင်းမနေတဲ့ရနှစ်ထောင်ထောင်းလည်းနေဝကြိုက်ဖို့မဘာသိတယ်ကျွန်တော်လဲမိတိမဘာသိတယ်ကျွန်တော်လဲနော်မသိတယ်မိတိနော်မဲချတိယဩမိတိယချတိယလောဝမိတိယချတိယလောဝမိတိကိုကျွန်တော်မိတိလဲဟေးဘရောမိတိဟဲ့ကြောင်းဖို့ဟောတာခုကြိုက်တာသနာခယောအန္ဒစက်ခုဘေးဘရောလာခေါ်ဒီမလကိဧကစက်ခုနော်ဘရောလကောဖောင်းလကောဒီမလကိမပမနော်လေဒွေစက်ခုမပမနော်လေပမမသာဖမိသားဖောင်းလာခောတူမပတာခေခေကနေလကြာယုံလောကုံအေးနော်ကြားတော့ဩဒိုင်ကြားဖို့နော်ကြားတော့ဩဒိုင်ခုကျုံခငိုင်းတုံသားဘေးမအောင်ဝါဩဝါတို့ချပုတ်သည်မပမရဝေရပမရဝေရအမတာကြဘေးမနည်းနိုင်မနည်းကြသမိတ်အေးကြားတို့သိလာသည်မမဖုံးကောက်ရဝဲဘာဖုံးပကောက်ရဝဲရဘေမနီဝါပြောကြသူသမထစံထောတဲ့သည်မဘာကရိကျာဘာကရိကျာလာနောက်မူသည်ဟမနီသမိတ်အိပြောလို့ကျွန်းယောအပဲ့ပတ်ကြလောက်ပေးအိရှာချသည်ဖုံးဝါခိုးကျွန်းရှာချသည်ဘေမဖုံးသူကဲမအားထုတ်ဝိပဒနာထုံတော်သည်မကရိကျတောက်ကြထုံတော်သည်ကြိုင်ဘူးလက်ချလက်ချဘုံစင်စံအပဲ့ပိုက်ကျတော့ပိတ်လီပောင်းပိုက်ကျတော့ပိုက်တော့လေးလောက်ခန့်တော့သွန်တလခေါဝါလီပောင်းတော့ဒီထုံကဲရထုံကဲရအဲကြောင့်ဘုံဘာသိရဗမမာသာဖမိသားပေါင်လာခေါ်တို့လက်ချယုံကောင်းဒီပိတ်မအောင်အောင်မအောင်ပိတ်မဘာနော်ပြတို့မဘာကြိကျသွန်တလခေါဝါလီပောင်းယူဩတိုင်းမသိရကောသွန်တလခေါ်ဝါရှာချတိပုံလီပောင်သိပိတ်မထုံတို့ဖျားဝညာတယ်မဘာကြိကျဓာဝေရဘာကြိကျဓာဝေရကြိကျဓာဝေမှာအနောမချင်တော့လေဒွေစက်ခုမမေသားဖောင်းနင်ကောဟဲ့ကြောင့်ကိုချွတ်နာတော်မနေကြီးပါတဲ့ဖော်တာကွန်ကြိုက်သာသနာအိစာတရဖောက်ဖာတို့နေဓာဝေခါယုသာနောသဖိတ်တာနော်ထောင်းလုံးကနေဆိုင်လို့ဘေးအဘရော့လိုက်ရှာတို့မာလကီမဘာဩပတိလေမဘာဩတချတိယမဘာဩတတတိုင်မိသားဖောင်းလာလာခော့တိယချက်လာခော့ကိုလက်ချာယုသိပြစ်မတို့ချာတောင်းတော့မဘာနုံပြေတို့မဘာဩတသီလပေါက်ကြောင်းအချင်းကြောင့်တခိခိခိသုံးသားလခော့ဝါလီပောင်ပြစ်မတွန်တို့အချက်ဘောသီလဖျားဝညာလောင်ခန့်တော့ဝိပဒနာထောတဲ့ကရကျူကြိုက်ဖို့အဘရောမိတိနော်မလောက်အဘရောမိတိထောက်ကိုလေးရှာချသိဖို့လီပောင်တော့ထုံကဲရထုံကဲရဟဲ့ကြောင်ဝမနီးကြပါသေးနော်ချွတ်နာဝဗြဟ္မိတိထောလကားယောနော်နိနာဝေအိစ္ဆာတယကြာကြာကုန်သာသနာဖောက်ပါတို့ယောမာဂာကုန်လကိအဗြဟ္မိတိပြစ်မထောက်ပြစ်မလောက်ပြစ်မတိုက်တို့သောကြာလိမိတ်ထောဝိပဒနာထောချက်ပုတ်တိလဘုရားဝညာကုမိန်နော်နော်ကရကြီးကဲလာမေတ္တာဖောင်းလာနိခော့ကိုးကတိမပထောင်းနိုင်ထောမေတ္တာနိဒာကလောလောကေသမ္မာပါတုဒုက္ခံကလောမေတ္တံတိရရံတိဒုက္ခံတုပုတိတာပဇာလောကေသတ္တဝကုမေဩကုလုကကုပြံခိုးဝနောယမေတ္တံနိဒာကလောမိုက်တာတိခရိလောလာပုပ္ပဝဝရှိလျှောလောသမ္မာကောသတ္တဝသည်ပေမရှိဖို့ကေဝါဝါဒုက္ခံကလောမဏိကိုကသုံးမောက်တာဝါရှုမောက်ဖို့ရောကောင်းတိုင်ကောဘာတူဝိဝေဒနာဖုံးပြကိုဟာတဲ့မိုက်တာအယွန်ဖောင်းအောင်တိုင်ဖောင်းစီလောမေတ္တာတိရရံဒီမိုက်တာတိခရိလောင်းတဲ့အယွန်ဖောင်းတယ်မေတ္တာတိရရံဒီမိုက်တာတိခရိလောင်းတဲ့အယွန်ဖောင်းတယ်ဘုဒ္ဓတာသာသီလတဩဂုတ်တန်တဝါလောက်စိတ်မာနီကုကောပဇာကိုကြံခိုးရာခွေသားတော်အောလောက်စိတ်ကောင်းတော့ရာသူကံတူဝိဝေဒနာအဖွန်ပြေလာဝေကိုကကောင်းရှူလောက်ခရိလောက်ထော်လောက်ချိပြောင်းတော့ပိုင်လာဝေကိုကစီလော